ဒီတစ်ခါမှာပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့အတိတ်မေယောဂနဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတာလေးတွေဖြစ်ပါတယ်။အတိတ်မေယောဂဟာမိမိဘဝမှာတွေ့ကြုံခဲ့ရတဲ့အဖြစ်ပြက်များစွာတွေကအကြောင်းအရာတစ်ခုခုဒါမှမဟုတ်လက်တလောဖြစ်ပျက်ခဲ့တဲ့အကြောင်းအရာနဲ့ပတ်သက်တဲ့အသိဉာဏ်ပျောက်ဆုံးသွားခြင်းမိလျော်သွားခြင်းဖြစ်ပါတယ်။အဲ့ဒီအတိတ်မေယောဂဖြစ်ခြင်းဟာမိမိကိုယ်ကိုဘယ်သူမှမသိအောင်မိလျော်သွားခြင်းမဟုတ်ပါဘူး။အုံနောက်ရဲ့အမျက်ညာထိန်းချုပ်တဲ့အစိတ်ပိုင်းကိုထိခိုက်မိသွားခြင်းကြောင့်ဖြစ်ပါတယ်။အတိတ်မေခြင်းအတွက်တိကျတဲ့ကုသမှုမရှိပါဘူး။အဓိကလက္ခဏာ၄မျိုးရှိပါတယ်။သတိလေးမင်မျောပြီးရဲ့နောက်ပိုင်းအသည့်ဖြစ်ပေါ်လာတဲ့အဖြစ်ပျက်တွေကိုမမှတ်မိနိုင်တော့တာ။နောက်တစ်ခုကတော့သတိမလေးခင်လက်တလောဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုမမှတ်မိတော့တာပဲဖြစ်ပါတယ်။အတိတ်မေခြင်းဟာလူတစ်ယောက်ရဲ့အသိဉာဏ်၊ဘုဒ္ဓတာ၊ကိုယ်ရည်ကိုယ်သွေးအချင်းစရိုက်တွေကိုပြောင်းလဲသွားခြင်း၊ထိခိုက်စေနိုင်ခြင်းမရှိပါဘူး။နေ့စဉ်ဆောင်ရွက်နေကြကိစ္စတွေကိုလွတ်ဆောင်နိုင်ပါတယ်။အတိတ်မေခြင်းဟာအုံနောက်ထဲမှာရှိတဲ့စိတ်ခံစားမှုနဲ့မှတ်ဉာဏ်လုံဆောင်မှုကိုထိန်းချုပ်တဲ့ system ကိုထိခိုက်သွားတာကြောင့်ဖြစ်ပါတယ်။အုံနောက်ထိခိုက်ရာကနေတဆင့်အတိတ်မေခြင်းကိုဖြစ်စေနိုင်တဲ့အကြောင်းရင်းတွေကတော့လေဖြတ်ခြင်း၊အုံနောက်ရောင်ခြင်း၊အုံနောက်အတွင်းအောက်ဆီဂျင်ပြတ်လတ်ခြင်း၊အုံနောက်အတွင်းအလုံးကျိတ်ဖြစ်ခြင်း၊ Alzheimer ရောဂါနဲ့တခြားမှတ်ဉာဏ်ချိုးရင်းတဲ့ရောဂါတွေ၊အတက်ရောဂါ၊ accident ဖြစ်ခြင်းမှာတဆင့်ဥကောင်းထိခိုက်ဒဏ်ရာရထားသူတွေ၊စိတ်ဒဏ်ရာအပြင်းထန်ရဘူးသူတွေဒီလိုလူတွေမှာအဖြစ်များဆုံးဖြစ်ပါတယ်။နောက်တစ်ခုဖြစ်နိုင်ခြင်းများသူတွေကတော့အုံနောက်ခွဲစိတ်မှုပြုလုပ်မှုသူတွေဥကောင်းပိုင်းထိခိုက်ဒဏ်ရာရမှုသူတွေနောက်တစ်ခုကတော့လေးဖြတ်မှုသူတွေအရက်ဆွဲယောဂါရှိသူတွေအတက်ယောဂါရှိသူတွေဒါတွေပဲဖြစ်ပါတယ်။နောက်ဆက်တွဲပြဿနာတွေအနည်းငယ်ကတော့ယောဂါပြင်ထန်ရင်နေ့စဉ်လုပ်ငန်းဆောင်တာတွေနဲ့လူနေမှုဘဝကိုပါထိခိုက်လာနိုင်ပါတယ်။အလုပ်ကြောင်းနဲ့လူမှုရေးဆိုင်ရာပြဿနာတွေပေါ်ပေါက်လာနိုင်ပါတယ်။အတိတ်မိပြီးပျောက်သွားတဲ့မှတ်ဉာဏ်တွေကိုပြန်ရနိုင်ဖို့အတွက်ခက်ခဲပါတယ်။မှတ်ဉာဏ်ချိုးယွင်းမှုဆိုးရွားလာတဲ့အချိန်မှာစိတ်ကျန်းမာရေးဆောက်ရှောက်မှုထန်တာတွေဒါမှမဟုတ်မိသားစုတွေရဲ့ဆောက်ရှောက်မှုအောက်မှာနေထိုင်သင့်ပါတယ်။ဒါကတော့အတိတ်မြေယောဂါနဲ့ပတ်သက်တဲ့ကျန်းမာရေးဘုဒ္ဓတာတချို့ကိုပြပြပေးခဲ့တာဖြစ်ပါတယ်။အခုလိုမျိုးကြိုးရှိစေမဲ့ကျန်းမာရေးဘုဒ္ဓတာလေးတွေကိုကျမတို့ဝမ်းချန်တွေကနေစဉ်ဆက်မပြတ်တင်ဆက်ပေးနေ ਉ မှာဖြစ်ပါတယ်။ဒီတော့ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့လို့ရှင်။ဝမ်းချန်တဲ့ပရိသတ်များအလုံးလေးယောဂဗျာတွေကင်းဝေးပြီးတော့တာယာပျွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။